အားလုံးပဲမင်္ဂလာပါရှင်ကျွန်တော်လိုင်းစီစဉ်ကနေကြိုဆိုလိုက်ပါရှင်ဒီနေ့အတွက်ပရမဇုံတင်ဆက်ပေးမယ့်အကြောင်းအရာတွေကကြတော့ဒီမှာဈေးမိုးဆိုတဲ့အကောင်ကနေပြီးတော့ဒါမနေ့တော့ကတင်ထားတဲ့အကြောင်းအရာလေးပေါ့နော်မအူးမလဲမိန်းကလေးများသတိထားတဲ့ဘာအကြောင်းလဲဆိုတော့ဒီကလေးမလေးကကောက်ရိတ်ကပေါ့နော်ဒီကောင်လေးနဲ့အွန်လိုင်းမှာတွေ့ပြီးတော့ဒီကြိုက်တယ်ပြီးတော့ကောင်လေးကဖုန်းဆက်
queen ya yakwa ochoi mu phwe ne twei de twei pi lo ไอ้เนี่ยตะเส้นตะสาမျိုးသမီးအဖွဲ့တွေရဲစခန်းနေပါတယ်ချိတ်လိုက်တယ်ပေါ့နော်ဒီကောင်မလေးကိုမေးကြည့်ရတော့သူကအိမ်ပြန်ကျင်တယ်ပြောတယ်ဒါနဲ့သူရဲ့ concrete အိမ်ကိုသူတို့လိုက်ပို့ပေးတယ်ပေါ့ဒီ post လေးကိုဆိုရင်ဒါ like လုပ်တဲ့သူကဟို1500နီးပါးလောက်ရှိသွားတယ် share တဲ့သူက6000ကျော်ရှိသွားတယ်ပေါ့ဆိုတော့အဲ့ဒါနဲ့တက်ဆက်တယ်ဘာဆက်ဖြစ်လဲဆိုတော့သူရဲ့ post မှာပါတဲ့ကောင်လေးနဲ့သူ့အမေကသူ့ရှိရောက်လာတဲ့ဒီစင်မိုးဆိုတဲ့အကောင့်တင်ထားသူတို့ရှိရောက်လာပေါ့နော်ရောက်လာပြီးတော့မှဟိုလာရှင်းပြရပေါ့တကယ်ကကောင်မလေးနဲ့ဒီကောင်လေးက online ပေါ်မှာတော့ဒါစကားပြောကြတယ်လူငယ်ချင်းချင်းစကားပြောကြတယ်ပေါ့တမိသားအဆင်လည်းမဖြစ်ဘူးကောင်လေးကလည်းကောင်မလေးကိုလာဖို့အတွက်မခေါ်ခဲ့ဘူးတဲ့အဲ့တော့ဒီကောင်မလေးရဲ့တကယ်ဖြစ်မှန်းကြတော့ကောင်မလေးကသူ့အိမ်နဲ့စိတ်ဆိုးပြီးတော့ဆင်းလာတယ်အဖိုးစီလာတယ်ပေါ့အဲ့ဒီခါမှာအဖိုးကိုဆက်ဟိုမတွေ့တဲ့ခါမှာအဲ့တော့သူနဲ့ live ပေါ်မှာခင်တဲ့ကောင်လေးကိုသူဆက်သွယ်တယ်ပေါ့နော်အဲ့တော့ဆက်သွယ်လို့မရဘူးဖြစ်သွားတယ်တဲ့ဆိုတော့အဲ့လိုအချိန်မှာပဲခုနအပေါ်မှာပြောခဲ့တဲ့ဇလန်တိုင်းသူ့ကိုကယ်ဆယ်တဲ့အဖွဲ့တွေနဲ့တွေ့ရောတွေ့တော့အိမ်ပြန်ကျပါလေဆိုပြီးတော့အကူအညီတောင်းလို့ဒီလိုဖြစ်သွားတာပေါ့နော်ဆိုတော့အခုခေတ်ကလေးတွေအားလုံးအတူယူဆင်ခြင်နိုင်ကြပါစေတဲ့သူတို့မှာပေါ့နော်ရှေ့ဆက်မဲ့ဘဝကြီးလည်းအများကြီးရှိရဲအဲ့တော့ကလေးတွေကိုလည်းကိုချင်းစာထားပြီးတော့ရိုင်းဆိုင်တဲ့ comment တွေမပေးကြဖို့လည်းမေတ္တာရက်ခံပါတယ်ဆိုပြီးတော့ဒီစင်မိုးဆိုတဲ့အကောင်ကမနေ့ကပဲသူအဖြစ်မသိတဲ့ချိန်မှာပြန်ပြီးတော့တင်ထားတာလေးပေါ့နော်ဆိုတော့ဒီနှစ်ခုကဆက်ဆက်တဲ့အကြောင်းအရာလေးပါဒီ post လေးကိုကတော့like လုပ်တဲ့သူက6000ကျော် share တဲ့သူကတော့3000ကျော်ရှိတော့ပါပြီရှင်။ဟုတ်ကဲ့ပါအခုတစ်ခါမှာတော့ဒီမနေ့ရောဒီနေ့ရောပေါ့နော်အရန်ကိုလူတွေအပြောများအရှဲများနေတဲ့အကြောင်းအလေးတစ်ခုပေါ့။ဘာလဲဆိုတော့စိတ်ဝိညာဉ်ရှင်ရဲ့တချင်းကိုတော့မချင်မနဲ့ copy လုပ်ဆိုထားတဲ့3မိကတချင်းဆိုပြီးတော့ဒါ page တွေရော account တွေကို share နေကြတယ်ပေါ့နော်။ဘာအကြောင်းလဲဆိုတော့ဒီအောင်မျိုးမင်းဆိုတဲ့ account ကလွန်ခဲ့တဲ့2နှစ်ကဟိုရုပ်တံလေးတစ်ခုတင်ထားတာတွေ့တယ်ပေါ့နော်။သုံးမိန်တချင်းသုံးမျိုးရှိပါတယ်တဲ့အလွတ်တန်းကဗျာဆရာလို့တော့တနာတယ်လက်တန်းဆိုသွားတာကြည်သွားဆိုပြီးတော့မှသူတို့အရက်ထဲကစိတ်ဝေဒနာခံစားနေရမျိုးသမီးတူကလက်တန်းရွတ်သွားတာလေးပေါ့အဲ့ဒီဟာလေးကိုရုပ်တံလေးကိုတင်ထားတယ်အဲ့ဒီဟာကကြည်တဲ့သူတသိန်းကျော်ရှိသွားတယ်ပေါ့နော်အဲ့ဒီချိန်ကလွန်ခဲ့တဲ့2နှစ်ကဆိုတော့ပြီးခဲ့တဲ့ရက်ပိုင်းမှာပဲဒီသုံးမိန်ကားဆိုတဲ့တချင်းတစ်ပုဒ်ကလည်း online မှာပြန်လာတယ်ပေါ့ဆိုတော့အဲ့ဒီတချင်းစာသားနဲ့ဒီခုနစိတ်မနဲ့အမျိုးသမီးဆိုထားတဲ့စာသားတွေကသွားတူနေတယ်။သုံးပိန်းကားကြီးချာချာလေးမဆာသမီးရလေးပါလာတယ်။သုံးပိန်းကားကြီးဘိန်ပေါ့တော်ရီသမီးလေးစိတ်ကောက်တမျိုးနာ15ပြားကိုယူ15ကားကိုစီး73လမ်းမှာရှိလမ်းလေးနဲ့နဲ့ဆောက်မဆာသမီးရရောက်တကားလေးနဲ့နဲ့ခောက်ပလောက်ချင်းတော်လေးကိုလှမိခွက်လေးကိုမောက်ဖူးပိုင်းမှာဆိုရင်တရားရောက်ကစပြီးတော့သူလုံးနိုင်တဲ့အရာကိုလုတ်ပြပြီးတော့တခြားသူတွေကိုပါဟိုလိုက်လုတ်ဖို့အတွက် challenge ခေါ်တဲ့ဟိုရုပ်တံလေးတွေကဒါခစ်စားနေတယ်ပေါ့နော်လူမှုကွန်ရက်မှာဒီမှာဆိုရင်လည်း Asian Crush ဆိုတဲ့ page ကနေပြီးတော့ပြီးခဲ့တဲ့တောက်ကြနေကဒါ Eating Limo Challenge ဆိုပြီးတော့သူကဟိုရုပ်တံလေးတစ်ခုကိုတင်ထားတယ်ဆိုတော့ဒီရုပ်တံလေးကဒီတပတ်အတွင်းမှာပဲကြီးတဲ့သူက22တန်းကျော် share တဲ့သူဆို4သိန်းခွဲကျော်5သိန်းနီးပါးအောင်ရှိသွားပြီဆိုတော့ဒါအချင်းကိုစားပြပြီးတော့ challenge ကိုရုပ်တံ file ကိုဖွင့်ပြရင်းနဲ့ပဲဒီနေ့ today online season ကိုနှုတ်ဆက်လိုက်ပါရရှင်ဖတ်ဆက်ပါ让吴表成吃柠檬给个挑战失败表情面无表情吃柠檬失败。